ကပ်လီကဝေမာကြီးကိစ္စပြီးသွားတော့တာတေတို့ရွာပြန်မှုပြင်းတယ်။ဒါမှပြန်မဲ့ကိစ္စကိုဆရာကြီးကိုပြောမဲ့ဆဲဆဲမှပဲဆရာကြီးကမောင်တာတေရေဆရာကြီးတို့တော့နောက်တစ်ပွဲနှွှဲရအောင်မယ်ဟဲ့တာတေလိုပဲရှမ်းပြည်နယ်ကိုပြန်တက်ဖို့ပြင်းနေဆရာနုံဖလည်းအံ့ဩပြီးဆရာကြီးကိုလှမ်းကြည့်လိုက်တယ်ဗျ။အေးနုံဖလည်းမပြန်နဲ့ဦးဒါလည်းပွဲကြီးပွဲကောင်းပဲဖြစ်မှာကွ။ဟုတ်ကဲ့ပါဆရာကြီးကိစ္စရှိသေးရဲ့ဆိုရင်တော့ကျွန်တော်မပြန်သေးပါဘူး။အေးကိစ္စကပေါ်လာပြန်ပြီနုံဖရဲ့ဒီတခါတော့ပကိုးယုံမှဖတ်မာတယ်ကွာလူသားစားကဝေတကောင်ရောက်နေတယ်ဆိုပဲဗျာလူသားစားကဝေတဲ့ဟုတ်လားဆရာကြီးအေးဟုတ်တယ်ဒီကောင်ပေါရိတာရလမ်းစဉ်လိုက်တဲ့ကဝေကွာဒီကောင်နေရာလဲကပ်လီကဝေမာကြီးလိုပဲလူသားအောင်မကြမကြစားပေးရတယ်ဒါမှသူတို့ရဲ့ပညာအဆင့်တက်လို့ရတာတဲ့ကွာဆရာကြီးရဲ့အင်္ဂါဧကန်းထဲမှာဆရာကြီးရဲ့ဆရာနှံဖရဲ့ကြုတ်ရဲ့၃ယောက်သာစကားပြောနေကြတာဗျာလူသားစားကဝေဆိုတဲ့အကောင်ကြီးကိုတွေးပြီးကြောက်လိုက်တာပဲ။ဆရာကြီးရဲ့အေကန်ကျဲတလောက်ရှေးအောင်ပကြီကားတွေနိုင်ငံတကာမှာဆရာကြီးယူလာတဲ့အထူးအဆန်းပစ္စည်းလေးတွေမှန်မုန်းကလေးနဲ့ပြထားတာတွေအတော်ဆုံဝင်တာပါ။တော်တော်ဆုံပါလေဗျာ။အားတဲ့ခါတိုင်းဆရာနှံဖဆရာကြီးရဲ့အေကန်နဲ့ပစ္စည်းတွေတစ်ခုချင်းပြပြီးရှင်းပြလေးရှိတယ်။ကျုပ်တစ်ခုပြောရအောင်မယ်။ကျုပ်ဆရာကြီးစီကိုစရောက်တယ်အခုချိန်ထိပေါ့ဗျာ။ဆရာကြီးဘောင်းမီရှိဝတ်တာရှူဖနက်စီးတာမျိုးတခါမှမတွေ့ဘူးဗျဆရာကြီးကပစိုးကွက်တုံးနဲ့ပိတ်ဦးညိုပဲအမြဲဝတ်တာဗျနိုင်ငံတကာလှည့်ပြီးပြန်လာတယ်ဆိုရင်ဆရာကြီးကလုံးဝဘူးမဆန်မြင်မာတော်တော်ပီတတာဗျစားတာတောက်တာအစမြင်မာရိုးရအစားစားကိုပဲစားတယ်နေတာထိုင်တာပြောတာအစဗျလွတ်ရိုးတဲ့လူကြီးပါဗျကဝေရီယာမာယာတော့တော်တော်များတယ်နော်လို့ဆရာနှံဖကပြောလိုက်တယ်ဗျဒီတော့ဆရာကြီးကခန့်ညားတဲ့အပြုံပြုံးလိုက်တယ်။အော်နော်ဖရဲ့နာမည်ကအောက်လန်းလေကွာ။အောက်ဆိုတာနှိမ့်ကြတာကိုပြောတာမလား။ဘယ်မှာမြင့်မြတ်တဲ့အလုပ်ဖြောင့်မတ်တဲ့အလုပ်လုပ်ပါမလဲကွာ။ဆရာကြီးနဲ့ဆရာနှံဖပြောတာကိုနားထောင်ရင်ကြုတ်စိတ်ထဲမှာကြုတ်သိကျင်တာတခုမေးကြည့်ချင်လိုက်တာဗျာ။ဆရာကြီးကလည်းတော်တော်ပါးနေတာပြော။ကြုတ်ကိုတစ်ချက်ငဲ့ကြည့်ပြီ။ဟာမောင်တာတီစိတ်ထဲသိကျင်တာရှိရင်မေးလေကွာ။မေးပါဒါမှဗဟုသုတတိုးလာမှာပေါ့ဆရာကြီးကပြောကျုပ်အားတက်သွားပြီဒီလိုပါဆရာကြီးဟိုကပ်လီကဝေမာကြီးကိစ္စတော့ကပ်လီကဝေမာကြီးလက်ထဲမှာတခုစုတ်ကင်ထားလို့လုပ်ပြီးဗဇက်ကမန်တန်ရွတ်လိုက်တဲ့အခါလက်ထဲမှာတဝင်းဝင်းနဲ့ဖြစ်သွားပြီဆရာကြီးကိုလှမ်းပစ်လိုက်တယ်အဲ့ဒီမှာနေကပ်လီမာကြီးရဲ့လက်ထဲကအလင်းလုံးလေးတလုံးထွက်လာတော့ကျုပ်တွေးလိုက်တယ်ကွန်ဒီလုံးလောက်တော့ရှိမယ်ဗျအဲ့ဒါဆရာကြီးကိုပစ်လိုက်တဲ့အင်းနဲ့ထိပြီးလွင့်စင်သွားတယ်ဗျကဝေမာကြီးတော်ဖင်နိုင်ရဲ့လဲကြသွားသေးတယ်။အဲ့ဒီလင်းလုံးကြီးကဘယ်ရထွက်လာတာတော့ဆရာကြီးရဲ့။ပြီးတော့အဲ့ဒါဘာလို့ခေါ်လဲ။ကျုပ်စကားမဆုံးခင်မှာဆရာကြီးရဲ့လက်ကပြလိုက်တော့ကျုပ်လည်းစကားကိုအဲ့မှနေရက်လိုက်တာပေါ့ဗျာ။အဲ့ဒါကဝေဆက်လို့ခေါ်တယ်မောင်တာတည်းရဲ့။ထီလိုက်လို့ကတော့ပွဲချင်းပြီးသွားမှာပေါ့ကွယ်။ဆရာကြီးပြစ်လိုက်တဲ့အင်းကဆက်ဖြတ်အင်းလို့ခေါ်တယ်ကွာ။ဆရာကြီးကအထက်လမ်းမှော့အတက်တွေကိုတော်တော်ကလေးတတ်ထားရလို့ဆိုတော့ဘဲကဝေကိုဘဲအင်းမျိုးနဲ့နှိမ်နင်းရမယ်ဆိုတာအတက်တိနေတာပေါ့ကွယ်။အော်ဒါကဝေဆက်ကိုကျုပ်ကတယောက်တည်းပြောရင်မှတ်ထားလိုက်မိတယ်ဗျ။ဆရာကြီးအခုဆရာကြီးသွားနှိမ်နေမဲ့လူသားစားကဝေကဘာအများလှုပ်ပါလဲလို့ဆရာနှံဖကမေးတယ်ဗျ။ဒီတော့ဆရာကြီးကဒီကောင်ကလည်းတော်စိုးသားကွာ။သူစားမဲ့လူကိုနေသားလိုက်စားကြတယ်။တနင်းရီသားသမီးကိုစားမှဆိုရင်ရွာစင်လှဲ့ပြီ။တနင်္ရီသားသမီးကိုတွေ့အောင်ရှာရတာပဲကွတွေ့ပြီဆိုတာနဲ့အဲ့လူအလစ်မှာတို့စင်းနဲ့တို့ပြခဲ့တယ်အဲ့ဒီကဝေရဲ့တားကောင်ဖြစ်သွားတဲ့လူကကဝေရှိရဲ့တော်တွေကိုမရောက်ရအောင်ငူသွားတော့တာပဲကွတတိမရှိတော့ဘူးပေါ့ကွအိမ်မွေရှာထားတဲ့လူလိုကိုဖြစ်နေတော့တာအဲ့ဒီမှာနဲ့ဒီကောင်ကသူစီရင်ထားတဲ့ရစ်ခုံကိုခေါ်သွားပြီသူကိုယ်ွယ်တဲ့မိစ္ဆာကောင်ကြီးကိုပင့်ဖိတ်ပြီးတော့လေချောင်းသွေးကိုလေချောင်းသွေးကိုဖောက်ပြီးသွေးကိုငွေဖလားနဲ့ခံတာကွအဲ့ဒီငွေဖလားလည်းတည်တည်ချာချာအစီရင်နဲ့စီရင်ပြီးလှုပ်ထားတဲ့ဖလားကွာပြီးတော့အဲ့ဒီသွေးနဲ့မိစ္ဆာကြီးကိုပူဇော်ရတယ်ကွာဟာလူတက်ပြီးရစ်ပူဇော်တာပေါ့နော်ဆရာကြီးအေးပေါ့မောင်တာတေကအဲ့ဒါပြီးရင်သူအစင်းသိမ့်လှုပ်ထားထင်းမီးပူကြီးရှိတယ်ကွာအဲ့ဒီကောင်အဲ့ဒီထင်းမီးပူကြီးကိုပတ်ပြီးအောက်လမ်းမှောက်မန္တန်တွေကိုရွတ်တော့တာပဲကွာမန္တန်ဆုံးတာနဲ့ငွေဖလားတဲ့သွေးတွေကိုလက်နဲ့ယူပြီးထင်းမုံကြီးကိုတောက်လိုက်တယ်ထင်းမုံကြီးကဝုန်းနေမိပြီမီးတောက်ကြီးထားတောက်တော့တာပဲဟေးအဲ့ဒီမှာနေဒီကောင်ကအဲ့ဒီမီးတောက်ကြီးတွေကိုခုံဝင်သွားပါရောကွာဗျာကျုပ်အံ့ဩပြီးអော်လိုက်မိတယ်ဗျာ
เสียหนุ่มพ่อเลยจู่ๆว่าเว้ยเปียภาษาฮะบิอั้นอ้อบิภาษาจี้ฮ้องล้องนี่ผิดนี่ล่ะเปียวเอ้ไอ้นี่มีดอกจี้เท่มาดีกว่ามันนั่นนี่ใส่หยุดตาบ่กว่าไอ้นี่มีตะเพียๆใหญ่ตัวยอกว่าเอาส่งทิ้งนี่แหละกုံตาบิลงว่าใหญ่ตัวได้ไข่ออกมาดีกว่าป่านี่เนี่ยถั่วล่ะบิตูวิทหาได้อวิทดอกมีไม่ซวยบ่กว่าฮ่ากวีเนี่ยแหละตลอดซ้ํามาล่ะจู่แล้วอั้นอ้อบิเปียวมีดอกบ่เปีย ซ้ํามาล่ะมองตาดิเอ๋ถ้าจังตูรู้ไหนเนี่ยหมดจุ๊กมานักงานนักาแห่บิปัญญาดิตื่นเกยอ่ะบ่เสียยี้จุ๊กတော့ยังแลเลซาบิยังแลอ้อมมีบ่าเลยเสียยี้อ่ะเสียยี้จุ๊กสกาวจ่าတော့ขาวนี่ตะเสร็จๆเนี่ยมีเปล่าเลยเปียจุ๊กกูไหนก็เลยดีบ่มาตลอดวาทนาจี้ดากว่ะตะชู่ปัญญาสนิทนี่ก็ตัดอ่ะตลอดทุกข์ขันยาดากว่ะไอ้อ่านี่ก็จุ๊กเพิ่นทุกข์โหลไม่มีปล่อยนี่ดามองตาดิเอ๋อ ดาษเสียอยู่จุ๊กตะคู่เมียเปียสิเมลีมองดาดิเมียบ่กั่วอ๋อคุณน่ะก็ยิปู่ซอบิมีแล้วคงเงินตัวได้กวยอ่ะตู้ยิปู่ซอทาได้หลูเยอะล้องนี่บ่บ่าหลุดตาร้องเสียยิอ๋อเอ๊ะๆมองดาดิมองดาดิเมียดาเมียไถ่แต่เมียคุณแม่กั่วโอเคติจินโลบาเสียยิดีโลกั่วจั่นเนี่ยอะล้องอ่ะอตาดิโหลหลี่อยู่บิจั่นๆนานๆเฮ้นแช่บิตะวาซ้าดากั่วพี่รอ ลองอปိုင်းซะดิจินทูวีเผาะเพ็ดตาบ่กวยฮ่าถ้าจังดีกองนี่หลู่ด้าซะกวยหลู่ขอจ๋าล่ะเว้ยเนาะถ้าจังดีจิ่นสินนี่หลุ่จ๋าละเสียยิจกก็เลยไม่ทู้ดอกสู้สิเสร็จมีดอกล่ะบ่เปียเสียยิก็เลยหลွတ်ใส่ชีล่ะเปียวจกมีตะเหมี่ยวเปาะปะนี่ล่ะเปียตูรู้อัตแท้ชีบิหม่อตะโกดิโตโตลาบ่กวาหึดีกวยเนี่ยอัตตรอชีจ๋าหลู่ล่ะเสียยิอืมชีบาบีล่ะมองตาดิเอ อินโดนีเซียจ้วนตะคู่บ่มาจုတ်တွေးခဲ့တဲ့ကဝေတကောင်ဆိုအသက်ရှာကျော်နေပြီကွဟာအဲ့ဒါတော့ရှိတာလားဗျဆရာကြီးကခေါင်းငိမ့်ပြတယ်ဗျကျုတ်ဖြင့်ကဝေတွေကိုတော်တော်လေးလန့်သွားတယ်ဗျပြီးတော့ဒီလိုကဝေတွေကိုနှိမ့်နှဲနိုင်တဲ့ဆရာကြီးကိုလည်းတော်တော်လေးစားမိတာဗောဗျဆရာကြီးဥမေအောင်လို့တီလာသမားကြီးရှိအောင်နေမှာပဲအထက်လမ်းပညာမှော်ပညာတွေကိုကန်းကောင်တတ်ထားတဲ့ပုံကူမျိုးအတူသွားလို့ကတော့တာတ
เอ้กว่านนพะเอ้มางาตะใบเตียวชื่อเลยกว่าดีกองอ่ะกินหลูမျိုးนำเมยอ่ะซ้อยีเอ้เลยกว่าเยเอ้อ่ะปะโกยูมาตองบัวแห่จูสุดะยัวกะเลียอ่ะบ่อะคู่รอแห่กุ้งမျိုးเลยมาณีเด้โหตะเนี่ยပဲซ้อยีเอ้จုတ်สิวลาซวาเรโยมะยัวริมาลุงเหงเล่เปี่ยวๆตัว3 4หยกชื่อบีเด้กว่าไอ้นี่เปี่ยวตัวไอ้ลุงเหงเล่อ่ะพุทธหูตาเตียวจาตาปรีตาเตียวตอกจาตะมีเตียวเด้กว่าฮะดีกวีตลอดซูနေပြီပဲเอ้ดีกองอ่ะเน่แห่ပြီตัดสาနေบ่พอเด้ตะนิงฤตะนิงล่ะอินกาฤโตช้าเนมาซ้าลาแก่เถินเด้กว่าอืมจีตะคาซ้าเองเนาะดีกองสนิทาออซ้าแม่แหละเว้ยกว่าเปียจုတ်ဖြင့်ตะโกลงต่งท้วล่าတော့ไม่ตีมิบ่อูเปียจะต้งนี่แหละตะเพี้ยงๆเอาถ่าตัวดาภุหุเตมองตาเด้เมี้ยกุญญูรอเสียยี้อยู่อ่ะတော့มาเว้ยกว่าดีกวีโตย่าออกနှိမ်နှင်းมาဖြစ်တော့มากว่าနေပါအောင်ဆရာကြီးရဲ့ဒါကဝေရဲ့လက်ချက်ဆိုတော့ကဝေမအောင်မဖြစ်နိုင်ဘူးလားဆရာနုံဖမျက်မှောင်ကြုတ်ပြီးဆရာကြီးကိုစဉ်းစားစားမေးတယ်ဗျဟာမဖြစ်နိုင်ဘူးနုံဖရဲ့အဲ့ဒီမှော်လန်းစင်ကပေါရိတာရာလန်းစင်လို့ခေါ်တယ်ဒါကဒီမှာခေါ်ကြရပါဘွယ်နိုင်ငံသားတွေမှာဒီမှော်အတက်ကရှိပါတယ်ဟိုမှာတော့ဒါကိုဘလူးမှော်အတက်လို့ခေါ်ကြတယ်ဗျဒီမှော်ကိုယောက်ျားတွေပဲတင်ရတာမိမရဲ့တင်ခွင့်မရှိဘူးဩဒါကြောင့်ကိုเอ้ซ้อยเอ๋ยโอ้สยายมาไล่บิสยายรู้ลาแก่แม่อาจารย์หมอกวยซ้อยเอ๋ยอ่ะแห่กูอ่ะส่องแม่สยายรู้ยောက်ดาเนี่ยแห่อึนเต้นหลบบิโยมะฉีย่องตั้วยามแม่พี่มาตองบ่โอ้ตัดจ๋าบ่กวาซ้อยเอ๋ยรู้ยอมมาเว้ยจ้าวรู้เต้จ๋าเลยไอ้นี่ก็มาลุลุเลิกจ๋าบ่กวยบลูแลมองตาดิไล่แม่มะล่ะสยายอ่ะจ้าวกูจี้บิเมยเด้เปียจ้าวแลเนเน่มาอ๋อต่งซ้ายมะนี่บ่อูเปียကျောက်ကတော့အစင်သင့်မှာပဲဆရာကြီးဟာလို့ပြောလိုက်တော့ဆရာကြီးရောဆရာနွန်ဖပါပြုံးပြုံးကြီးလှုပ်နေရပြုံးကျောက်တို့ခီးထွက်တာဗုဒ္ဓဟူးနေဗျအင်အားထွက်လာတော့ဝီလီဝင်းလင်းကလေးပေါ့ဗျာလှဲကူရောက်တော့စွန်းခံဝင်ကျင်ရောက်နေပြီဆရာကြီးတပည့်စောရီအေးရချောင်းကလေးတစ်ဖက်ကန်ရလာပြီးကြိုးရတယ်ပြီးတော့လှဲကူကသူ့အင်ကိုခေါ်သွားတယ်အင်ကရှည်တန်းရှည်အင်းကြီးဗျထမင်းနေဟင်းနေအစင်သင့်ရှက်ထားလို့ပေါ့ဗျာစောရီအေးရမိမကလည်းကရင်ဗျတော်တော်သဘောကောင်းကြပါတယ်ကျုပ်တို့ဆရာတပည့်တွေကိုဆက်စားနဲ့စားလိုက်ကြတာဗျာ
ဒါပေမဲ့လွတ်တော့မစားရဲဘူးဗျဘာဖြစ်လို့လဲဆိုတော့ဒီကနေသွားရင်နွားလဲစီးရမှာမလားလဲဆောင်ခန္ဓာကိုနည်းနည်းတော့လျှော့စားရတာပေါ့ဗျာစောကြီးကအရက်ထောင်ထောင်မောင်းမောင်းနှကမ်းမွေးကကားကြီးနဲ့ဗျစီးတိုင်းတောက်လို့ပဲသူ့မျက်နှာကိုကြည့်ရတော်တော်တက်တိရှိပြီးတစ္ဆာရှိမဲ့ရုံမျိုးပါဗျာဆရာကြီးကလည်းစောကြီးကိုတာတိအကြောင်းပြောပြတယ်ဗျကပ်ပလီကဝေမာကြီးကိုနှိမ်နှင်းတော့တာတိလောက်ရက်တွေကိုပြောတော့စောကြီးကတဘောကြပြီးတာတိကြော်ပုတ်ပြီးပြောတယ်ဗျမင်းအာကြီးတက်တိကောင်းနဲ့ကောင်းပဲကွာမင်းနဲ့တွေ့ရဆရာကြီးတော့အာကိုအာထာဖြစ်တာပေါ့ကွာကျုပ်ကတော့ပြုံးရုံပဲပြုံးနေလိုက်ပါတယ်လဲကူးမှတိတ်မကြဘူးဗျမုံမချုပ်ခင်ရိုးမရွာကိုအရောက်သွားရမှာဆိုတော့ထမင်းစားပြီးတက်အောင်နားပြီးရနဲ့နွားလဲနဲ့ကျုပ်တို့ခီးဆက်ခဲ့ကြတယ်ဗျနားပြန်နှစ်ချက်လောက်လဲရောက်ရိုးမချီရရွာလေးတစ်ရွာကိုရောက်တယ်ဗျအဲ့ဒီရွာမှာလဲစောကြီးအင်းနဲ့အတိကျွမ်းနေမနေဘူးဗျသူတို့တွေတယောက်ကိုတယောက်ခရင်လိုပြောနေကြတယ်ဗျခဏနေတော့စောကြီးကဆရာကြီးကိုလာပြောတယ်လူသားစားကဝေးကြောင့်သူစုံစမ်းကြည့်ရဒီရွာကလူတွေကဘာမှမသိကြဘူးလို့ပြောတယ်အဲ့ဒီရွာကလေးရဲ့နောက်ဖက်ကိုပတ်သွားပြီတောင်တက်တဲ့လမ်းကြောင်းကလေးအတိုင်းကျုပ်တို့ယူမဖို့တက်လာခဲ့ကြတယ်။လဲလမ်းကြောင်းအတိုင်းသွားကြရတယ်။တခါလေးတော့လဲဆန်းကြောင်းတိမ်ငိမ်လေးတွေကိုဖျက်ကူးရတယ်ဗျ။စကားလေးပြောရင်နားလိုက်သွားလိုက်နဲ့စောရီအေးဦးဆောင်ရောင်လိုက်ခဲ့ကြတာ။ညနေမှောင်တီအချိန်လောက်ရောက်တော့စောရီအေးရဲ့စာရီလဲကျိုးရွာကိုကျုပ်တို့ရောက်ခဲ့တယ်ဗျ။စောရီအေးရဲ့မိဘတွေကတော်တော်အသက်ကြီးနေပြီဗျ။ဟိုးကြီးရောဖွားကြီးရောပါ80ကျော်လေးကြီးပဲ။ဒါပေမဲ့တက်တက်လက်လက်ကြီးရှိကြတော့မှအဖိုးရောဖွားရောပါလွတ်တဘောကောင်းတာဗျို့အိမ်ကြီးကလည်းကောင်းလိုက်တာဗျာရှီတန်းရှီအိမ်ကြီးဗျတော်တော်ဦးကျေတာကျတို့ဆရာတစ်ဖက်အတွက်ခေါင်းရင်းဘက်ကအခန်းကျိတစ်ခုကိုတဲဖို့ပေးထားတယ်ဆရာကြီးကိုလည်းတော်တော်ယူသေးကြတာဗျို့တရွာလုံးကဗုဒ္ဓဘာသာကျင့်ရည်နေလို့စောရီအေးကပြောတယ်ဗျဒါပေမဲ့ဆရာကြီးကစောရီအေးကိုတတိပေးတယ်ဗျို့အထက်လန်းဆရာကြီးမှဘသူမှမသိစေဖို့ကဝေရဲ့တရင်ကိုအမြန်ဆုံးထောက်လန်းဖို့ပေါ့ဗျာစောရီအေးကလည်းအဲ့ဒီမှာတ냐အိပ်ပြီးနောက်တစ်နေ့မိုးရင်းနာနဲ့အနီးနားရွာတွေကိုသွားပြီးသတင်းစုံစမ်းတော့တာပဲပြုတ်အဲ့ဒီညာည10နာရီလောက်ရောက်တော့လက်နိုင်တံမီတဝင်းဝင်းနဲ့ပြန်ရောက်လာတယ်ပြုတ်သူနဲ့အတူတူကရင်ဖိုးကြီးတယောက်လည်းပါလာတယ်ဗျအဲ့ဒီညာကတော့ကျုပ်တို့တော်တော်နဲ့မအိပ်ကြဘူးပြုတ်ဆရာကြီးကပါလာတဲ့ကရင်ဖိုးကြီးကိုသူသိရင်နိုင်မေးမြန်းတော့တာပဲပြုတ်အဲ့ဒီကရင်ဖိုးကြီးရဲ့နာမည်ကမန်းအောင်ပွင့်တယ်ဗျ तू ကမုတ်ဆိုးပဲယူမာတော်ရီမှာငငယ်ကနေအမဲလိုက်တာတယ်ဗျဆရာကြီးဆရာကြီးသိချင်တဲ့ကဝေရဲ့တရင်မန်းအောင်ပွင့်ကိုမေးပြီးတော့ပြုတ်စောကြီးကပြောလိုက်တော့ဆရာကြီးကစပြီးမေးတော့တာပဲဗျမန်းအောင်ပွင့်ကယူမာထဲမှာအမဲလိုက်တာပေါ့ဟုတ်ပါတယ်ဆရာကြီးကျုပ်ကအသက်20ကနေမုတ်ဆိုးလောက်လာတာပါအခုဆိုရင်အသက်50ပြည့်ပြီပေါ့ဗျာမန်းအောင်ပွင့်ခုတလောဒီယူမာထဲမှာထူးထူးခြားခြားဘာများတွေးမိလဲဗျဟိုရင်ကတော့ထူးထူးခြားခြားမတွေးမိပါဘူးဗျာလွန်ခဲ့တဲ့နှစ်ရက်လောက်ကတော့ကြားခုံချောင်းကလေးအဆက်မှာထူးထူးခြားခြားလူတယောက်ကိုတွေးလိုက်ရတယ်ဗျအရက်ကတော့6ပေလောက်ရှိမယ်မျက်နာခပ်ပြားပြားမုတ်စိတ်မွေးနှကမ်းမွေးတွေကလည်းတော်တော်ရှည်တာဗျစပင်ကလည်းဖားရားကြီးဗျာကြောအလေလောက်ရောက်တယ်ထူးခြားတာသူ့မျက်လုံးဗျညလုံးတွေကနီနီကျုပ်လည်းဒီလူကိုတော်ထဲမှာတခါမှမတွေ့ဘူးဆိုပြီးချုံမုတ်ထဲကနေချောင်းကြည့်နေတာဗျအဲ့ဒီလူကဘာလုပ်တယ်ထင်လဲကောင်းငင်ကိုမော့ကြည့်နေတယ်ဗျကျုပ်လည်းသူကြည့်လို့လိုက်ကြည့်တာပေါ့အဲ့မှာတိတ်ငှက်တကောင်ဝဲနေတာဗျခဏနေတော့ဒီလူကတစ်ပင်နေမရှိရမြေကွက်လက်တကူထွက်သွားတယ်အေးပြောရအောင်မယ်ဒီလူကကရင်ပစိုးနဲ့ကရင်တင်တိုင်းနီနီကိုဝတ်ထားတာဗျဒါမှမဟုတ်ဒီလူကရင်မဟုတ်မှကျုပ်အတက်သိပါတယ်အေးအဲ့ဒီလူကမျက်ခင်းလေးမှခြေစုံရက်ပြီးကောင်းငင်မှာပြန်နေတဲ့တိတ်ငှက်ကြီးကိုလက်ညှိုးနဲ့ထိုးလိုက်တယ်ဗျပြီးတော့သူ့ဖနောင်ကြီးနဲ့မြေကြီးကိုပေါက်လိုက်တယ်ကောင်းငင်မှာပြန်နေတဲ့တိတ်ငှက်ကြီးစောက်ထိုးပြုတ်ကျလာတာဗျဘုံငနဲ့မြည်ပြီးမျက်ခင်းပေါ်မှာဆန့်ငင်ဆန့်ငင်ဖြစ်နေရောဗျဘာပြောကောင်းမလဲဆရာကြီးကအဲ့ဒီလူကငှက်ကြီးကိုစက်ကနဲကောက်ယူပြီးလေပင်ကိုကိုက်တော့တာပဲဗျအိုးသွေးတွေပန်းထွက်လာတာစုပ်တော့တာပဲဗျာကျုပ်ဖြင့်ခြုံထဲမှာလှုပ်ကုန်မလုံနိုင်အောင်ကြောက်တာဗျလူဆိုတာခက်တော့ခက်သားလားဗျကြောက်တာကြောက်တာဒီလူထွက်တော့ကျုပ်နောက်ရောက်ခမီးလိုက်သွားသေးတယ်ဗျဒီလူကစင်ကောင်းတောင်ဘက်ကိုသွားတာပြောစင်ကောင်းတောင်ဆိုတာအင်မတန်တော်နဲ့တာလူတွေတိတ်မလာကြဘူးလေကျုပ်သေးသေးချာချာကြည့်တော့ဒီလူကတောင်ကြီးရတောအုပ်ထဲမှာတဲကလေးစောက်ထားတာဗျသူတဲနာမှာမီးဖိုကြီးတစ်ခုအိုးတွေခွက်တွေတွေ့တယ်သူတစ်ခုခုချက်ပြုတ်ထားတဲ့ပုံပဲပြီးတော့တဲနာကကြောက်တုံးကြီးပေါ်မှာငွေဖလားကြီးတစ်လုံးရယ်ဓမြောင်တစ်လက်ချထားတာတွေ့တယ်ဗျတ
တမျောရဲ့အယိုးတွေကိုချွေအစစ်နဲ့လှုပ်ထားတယ်လို့ကြုတ်တော့ထင်တာပဲဗျာကျုပ်လည်းတိတ်ကြကြမနေရနဲ့အตาလေးပြန့်ပြေးလာခဲ့ရတယ်ဆရာကြီးမောင်းအောင်ပြန်ကြုံမေးရအောင်ပဲအဲ့ဒီလူကဘာလို့မျိုးထင်တော့ဆရာကြီးရဲ့အမေကိုကရင်ဖိုးကြီးကစဉ်းစားပြီးဖြေတယ်ကျုပ်စိတ်ထင်တော့ဒီလူကဗမာပဲထင်တယ်ဗျကရင်မဟုတ်တာတော့သိကြတယ်ဟုတ်တော့ပါတယ်ဘဲခိတ်နဲ့ရှိနေတဲ့ကဝီကြီးမှမသိတာမောင်းအောင်ပြန်ဆရာကြီးပြောတာကိုနားထောင်ပြီးတော့ပြောတယ်ဗျပဲခစ်ဆိုတာတော့မသိဘူးဆရာကြီးရဲ့ကျုပ်ဖြင့်တော်တဲ့နှစ်ရက်လောက်တော့မဝင်ရဲဘူးဗျာအခုလဲစင်ကောင်းတောင်းလို့ကြားခုံချောင်းလို့ပါကိုခြေဥတော်မလဲရဲဘူးပြုတ်မောင်ပွင့်တွေ့ခဲ့တာဘယ်တော့ကလဲဆရာနုံဖဝင်ပြီးရဲ့ဒီတော့မောင်ပွင့်ခုနှစ်ရက်ရှစ်ရက်လောက်ပဲရှိအောင်ပါဗျာလို့ဖြေတော့ဆရာကြီးကစောရည်အေးကိုမေးတယ်ဗျာစောရည်ပေါ့ကြသမီးကိစ္စဖြစ်တာဘယ်လောက်ကြာကြီးလဲတစ်လလောက်တော့ရှိပြီဆရာကြီးတိတ်ဟုတ်တာဗောအခုဆိုရင်တစောင်းမုန်းလှဆမ်းပြီပဲအခုလာမယ့်စနေဟာတစောင်းမုန်းလှရဲ့ပထမဆုံးစနေပဲကွဒီစနေမှာ तू စနေသားကိုစားမယ့်နေပဲဗျာစနေသားကိုစားမှာဟုတ်လားဗျမောင်ပွင့်လက်ဖြတ်ပြီးပြပြလဲမိဟုတ်တယ်ဗျမောင်ပွင့်ခမားနဲ့တွေ့ခဲ့တဲ့လူကလူသားစားကဝေးကြီးပဲအသက်လည်းနဲတော့မှာမဟုတ်ဘူးဗျာအနည်းဆုံးတော့200 300လောက်တော့ရှိလောက်တယ်အလိုဖျားကြီးကျုပ်ဖြင့်ကြောက်လိုက်တာဆရာကြီးဟာမကြောက်နဲ့မောင်ပွင့်ဒီကဝေကောင်ကျုပ်နှိမ်နေမယ်ခမားလဲကျုပ်ကိုကူညီပါဟုတ်ကဲ့ကူညီရမယ်ဆရာကြီးရယ်ဘလို့များကူညီရမယ်ဆိုတာပြောပါဗျာဒီလိုပါမောင်ပွင့်အဲ့ဒီလူသားစားကဝေနေတဲ့နေရာကိုတိတာခမားတယောက်ပဲရှိတာမလားအဲ့ဒီတော့ကျုပ်တို့လမ်းပြလုပ်ပြီးခမားခေါ်သွားပါဗျာလမ်းပြဟာဟာဖြစ်ပါမလားဆရာကြီးဟာမောင်ပွင့်ကအထိတ်တလန့်နဲ့ပြန်မေးတယ်ဗျို့ကျုပ်ဖြင့်လန့်သွားတာပဲမောင်အောင်ပွင့်ကိုကြည့်ပြီးရည်ကျင်လိုက်တာဗျာမပြောပါနဲ့တော့မနှဲကိုထိန်ချလိုက်ရတယ်စောရည်ကြီးကမလက်ဖြတ်မှာသတင်းကိုသေးသေးချာထောက်ပြီးတော့ဒီကောင်ဒီနေ့အတွင်းအလုပ်လုပ်တော့မှာကွာဘယ်ရောက်ရေးတယ်ဆိုတာသိဖို့လိုတယ်ဩနေုံကွာဒီတစ်ခါစနေသားဆိုတော့နောက်ဖက်မှာကြားတဲ့စနေရက်နေ့ရွာဘာရွာရှိတုံးကွယ်စောရည်ကြီးရောမောင်အောင်ပွင့်မှာတယောက်မျက်နှာတယောက်ကြည့်ပြီးစဉ်းစားကြတယ်ဗျဟာနောက်တောင်ဘက်မှာကြားတဲ့ရွာဆိုတာကျုပ်ခုနပြောခဲ့တဲ့စင်ကောင်းတောင်ဘက်မှာပေါ့ဗျကြောက်ထက်ရွာအနောက်ဘက်ကြားတဲ့ရွာပေါ့ဗျာဟုတ်ပြီဗျောဟုတ်ပြီအဲ့ဒီရွာကိုဒီကောင်ရွေးထားတာဗျဒါကြောင့်စင်ကောင်းတောင်ဘက်မှာတဲတွေပါထိုးပြီးအစင်သင့်ပြင်နေတာပေါ့ဟုတ်ပြီဗျောကဲမနေ့ဖြန်ကျုပ်တို့ကြောက်ထက်ရွာကိုသွားမယ်မနေ့ဖြန်ဆိုရင်တောက်ကြမလားစနေဆိုရင်ဒီကောင်အလုပ်လုပ်တော့မှာဗျကျုပ်တို့တွေအဲ့ဒီညာအိယာဝင်တော့အာယုံတက်နီးပြီဗျို့ဆရာကြီးကတော့မအိတ်တော့ပဲဖះကမ်းမှာဖះရှင်ခုပြီးပတိစိတ်နေအောင်တွေ့ရတယ်ဗျကျို့တော့အိတ်ပြောသွားလိုက်တာနဲ့နောက်နေ့မနေ့ရောက်လို့ဆရာနုံဖနိုးမှာပဲနိုးတော့တယ်စောရည်အေးတို့အိယာကျွေးတဲ့ကောင်းကျင်းပေါင်းနဲ့ဆက်သားကြောင့်မိဖို့ကလေးကိုအာရပါရစားပြီးရတယ်ရိုးမဘက်ကိုခီးထွက်ခဲ့ကြတယ်ကြောက်ထက်ကိုရောက်တော့ညနေဆောင်းနေပြီကြောက်ထက်မှာစောရည်အေးနဲ့ရင်းနေတဲ့မိတ်ဆွေမရှိဘူးဗျမောင်ပွင့်ရဲ့မိတ်ဆွေတယောက်အိမ်မှာတဲရရပါဗျာမောင်အောင်ပွင့်မဲ့ရွာထဲထွက်ပြီးသတင်းထောက်လိုင်းရတာပေါ့ဗျာ။နောက်2နာရီလောက်ကြာတော့မောင်အောင်ပွင့်ကတုတ်တုတ်ပြပြနဲ့ပြန်လာတယ်ပြု။ဆရာကြီး။ဆရာကြီးကမောင်အောင်ပွင့်ပြန်လာတဲ့ပုံစံအောင်ကြည့်ပြီ။ဟာမောင်အောင်ပွင့်အကြောင်းထူလာပြီထင်တယ်လို့စီးကြိုလိုက်တယ်ဗျ။မောင်အောင်ပွင့်ကဆရာကြီးရှေ့မှာဝင်ထိုင်လိုက်ပြီ။ဆရာကြီးရေတုတ်ပြောတဲ့ကရင်တင်တိုင်းနေတဲ့လူကြီးရွာထဲကထွက်သွားတွေးခဲ့တယ်ဗျ။ရွာထဲကိုဘာတွေဝင်လို့နေလဲမသိဘူးပြု။အေးသူရွာပြင်ထွက်သွားတဲ့လမ်းကြောင်းကိုလည်းမှတ်မိလားဟာမှတ်မိတာဗောဆရာကြီးရဲ့အဲ့ဒီလမ်းကြောင်းကဘဲဘက်ကိုဥတီနေတုံးဗျအဲ့ဒီလမ်းကြောင်းကနေုံဆရာကြီးရဲ့ဟာတိပြီဗျအဲ့ဒီလမ်းကြောင်းကစင်ကောင်းတောင်ဘက်ကိုဥတီနေတာဗျဟာဒါဆိုနေရာကျပြီကွမနေ့စောစောထပြီလုပ်ငန်းစပြီးတော့မောင်တာတည်းကြီးဆရာကြီးကကျုပ်ဘက်ကိုလှည့်ပြီးပြောတာဗျဟုတ်ကဲ့ကျုပ်စင်သင့်ပါပဲဆရာကြီးကျုပ်ကပြန်ပြောဆရာကြီးကခေါင်းငိမ့်ပြီမနေ့ဖြန်မနေ့ပိုင်းတစ်ခုစားပြီးရတယ်မောင်တာတီးကထင်းခွေမဲ့ပုံစံနဲ့ဓမ္မကလေးတစ်ခါထုတ်ပြီးတောထဲကိုဝင်ပြီးတော့မနေ့ကကဝေဝင်သွားတဲ့လမ်းကိုမောင်ငွေကလိုက်ပြလိုက်ဘာမှမကြောက်နဲ့မောင်ပွင့်တဲ့စောရည်အေးကလက်နက်ကိုစီနဲ့မလန်းငန်းပါလာမှာတိလာမောင်တာတီးတနေရာရာမှာကဝေနဲ့တွေ့မှာပဲမင်းကိုနာမည်ပတ်လို့ခေါ်လဲဘယ်နေသားလဲလို့မင်းတာတီးလို့ပြောပေါ့စနေသားလို့ပြောဘယ်ရွာမှာနေလဲလို့မင်းကြောက်ထက်မှာပေါ့သူကတိုစေးတို့မှာပဲမင်းကိုမနဲ့ဆော့ဆော့မသွားခင်အင်းတစ်ချက်တိုက်ထားမယ်တိုစေးမမိနိုင်တဲ့အင်းမှာပဲတန်ချက်ကအင်းလို့ခေါ်တယ်မ
onda dia de kulon tan jak ka inyi kwe lai lo phit twa a bo kwa hoke ba sia yi e sia yi pyo me kawe to si ya maung da de u ba ma ma phit bi me phit chin aw saung ya me kawe ya a mait ni pin ait pyo ni ye lu lo tu khain na a kon lai lo pi do ne ne ma han ma pyet si ne no sait cha ba sia yi e min o be kho twa de so a so yi e ru a te te cha cha chi bi ma tiao pyan la bi chong ne nun pha aw kho lai me ဒီစီစဉ်နေဝင်ပြီးမှစီရင်လို့ရတာကွာတနေ့လုံးမင်းကိုဒီကောင်ဘာမှမလုပ်ဘူးသိလားဟုတ်ကဲ့ဆရာကြီးအေးကျုပ်နဲ့နွန်ဖားရောက်ရင်မင်းကိုကျုပ်တို့ရောက်ကြောင်းတနေ့ကတနီးနီးနဲ့ဆက်သွင်းမယ်တတိတော်မလစ်စင်တဲ့တော့မောင်တာတေးစိတ်ချပါဆရာကြီးမင်းကိုရစ်ပူစော်ကနီးမှရုတ်ရက်ထားပြီးကျုပ်တို့ဘက်ကိုပြေးတော့သိလားကျန်တာတော့ကျုပ်လို့ပေါ့ကွယ်ဟုတ်ကဲ့ပါဆရာကြီးကျုပ်ကိုစိတ်မူပါနဲ့မင်းတို့တတိကောင်းတဲ့လူမျိုးတော့ကြုတ်တတ်မတွေ့ဘူးပါဦးမောင်တာတေးဆရာကြီးကပြောပြီးအဲ့ဒီညမှာဆော့ဆော့ရှင်ခိုးကြတယ်ဆရာကြီးရဲ့ဆရာနွန်ဖရဲ့စောရည်အေးရဲ့ဖရာဟုတ်တက်ပြီးပတိစိတ်ကြတယ်မောင်အောင်ဖွင့်တဲ့ကြုတ်ကတော့အိယာဝင်ပြီးတော့အိတ်ကြတာပေါ့ဗျာဒီမနေ့တော့ဆော့ဆော့နိုးတယ်ဗျကြုတ်နိုးတော့တော်လေးတိုင်းခမင်းညံစာရေနွေးချမ်းတောက်ပေါ့ဗျာအားလုံးစားတော့ပြီးတော့မှဆရာကြီးကဂိုင်းလာမောင်တာတေးဖရာရှင်ခိုးပြီးတော့လို့ခိုင်းတယ်ကျုပ်လည်းဆရာကြီးခိုင်းတဲ့အတိုင်းဖះအောင်ရှင်ခိုးတယ်ဆရာကြီးကလည်းအင်းတစ်ချက်ကိုပြချပြီးရေဖြော်တိုက်တယ်ဗျဆရာကြီးကလည်းမန္တန်နဲ့ရွတ်ဖတ်နေကဲမောင်တာတေးတန်ချက်ကအင်းကိုတည်တည်ချာချာနှိုးထားလိုက်ပြီကွဘာမှမကြောက်နဲ့နော်ဒါပေမဲ့ဟန်တော့ကောင်းမှုလိုတယ်နော်ဟုတ်ကဲ့ပါဆရာကြီးကဲသွားပြီတော့မောင်ပွင့်နဲ့စောရည်အေးကမောင်တာတေးကိုအထူးကူဆိုက်ကြနော်တစ်ဆက်ကလေးမှမျက်ရှင်မပြက်စေနဲ့ဟုတ်ကဲ့ပါဆရာကြီးလို့စောရည်အေးကပြောတယ်ဗျပြီးတော့စောရည်ကတစ်ချေတစ်ချောင်းမောင်ပွင့်ကဒူးလေးနဲ့ညကြည်တောက်ကိုလွှဲတယ်ကျုပ်ကတော့ပစိုးတူတူဝက်ပစိုးတထဲခေါင်းပေါင်းပြီးဓမတ်တူတစ်ချောင်းခါထိုးကျိုးဝက်တစ်ခွေလွှဲပြီးထွက်ခဲ့ကြတယ်ရွာပြင်ရောက်တော့ကဲမောင်တာတေးကဝေကောင်ကြီးမနေ့ကဝင်သွားတဲ့လမ်းဒီလမ်းပဲကွာကဲသွားပြီတော့မင်းအောင်မလှမ်းမကမ်းမှငါတို့ပုံပြီးလိုက်လာမယ်ကောင်းပြီပြုတ်လို့ကျုပ်ကပြောပြီးတောထဲကိုဝင်ခဲ့တယ်ကြက်သိန်းတွေရောတဖျံဖျံထားလို့ပါပဲတော်ရဲကိုတော်တော်လေးဝင်လိုက်ပြီးတော့တောကလည်းနှက်တထက်နှက်လာပြီပြုတ်လူသွားရဲ့လမ်းကလေးကလည်းဖြောင့်နေတာပဲဗျာဟေးတငယ်နေပါအောင်ကွာကျုပ်ဆိုစပင်းလေးကိုထောင်သွားလာထင်မိတယ်ကျုပ်ရဲ့ညာဘက်ကတညင်းမိန်နောက်ကနေထွက်လာတဲ့လူကြီးကိုကျုပ်လှမ်းမြင်လိုက်ရကျုပ်နဲ့တော့ခြေလမ်းဆိုင်လမ်းလောက်တော့ဝေးပါတယ်ဗျာမင်းဘယ်ရွာတော့ကွာမောင်အောင်ပွင့်ပြောတဲ့ပုံစံတိုင်းပါပဲဗျာအရက်က6ပေတော့ရှိမယ်မျက်နာခက်ပြပြမုတ်စိတ်မွေးနှခမ်းမွေးတွေကတော်တော်ရှည်ရတာဗျာမုတ်စိတ်တွေတထွာလောက်ကိုတွဲကြနေမုတ်စိတ်မွေးနဲ့နှက်ခမ်းမွေးကဆက်နေတော့ဗစက်ပေါတော့တိတ်မတွေ့ရဘူးဗျမျက်လုံးတွေကလည်းနီတီတီနဲ့ပြုတ်နှာတန်ကလည်းကောက်ကောက်ကြီးဗျနှစ်ဖူးကလည်းမောက်မောက်ကြီးခေါင်းကစပင်းကလည်းဖားလာကြီးဗျကြောလေလောက်ရောက်တယ်ပြုတ်ကျုပ်ကကြောက်ထက်ကပါဗျဩဘာလာလောက်တာတော့ထင်းခွေပဲလားဟုတ်တယ်ဗျကျုပ်ထင်းခွေတာဩဩမင်းနာမည်ဘာတဲ့တုံးကျုပ်နာမည်တာတေးဗျအလိုတာတေတဲ့လားပြောရင်းနဲ့ကဝေကြီးကကြုံနာကိုကတ်လာတယ်ဗျတာတေဆိုတော့စနေသားများလားဟုတ်တာပေါ့ဗျာကျုပ်ကစနေသားစစ်စစ်ဗျနေတက်ရီတက်မှာမွေးတာလို့ကျုပ်မိကပြောတယ်ဗျဟာကောင်းတာပေါ့ကွာပြောပြောဆူဆူနဲ့ကဝေကြီးကကျုပ်ကြောကုန်းကိုသူ့လက်ဝါးကြီးနဲ့ဘုံနဲ့မြင်အောင်ကြိုက်ချလိုက်တယ်ကျုပ်ဆိုတာရှေ့ကိုဒူးထောက်ပြီးကြာသွားတာပေါ့ဗျာကျုပ်သိရဲ့ဗျဒါဆရာကြီးပြောတဲ့တို့စည်းဆိုတာပဲကျုပ်ကိုတို့စင်းနဲ့တို့ထားရဲ့လက်ဝါးကြီးနဲ့ရိုက်လိုက်တာဗျဆရာကြီးတိုက်ထားတဲ့အင်းရဲ့အစွမ်းကြောင့်ကျုပ်ဘာမှဖြစ်ဘူးပြုတ်ဒါပေမဲ့ကျုပ်ကငိုင်းတန်းတိုင်းပုံစံကြီးလုံနေရတာပေါ့ဗျာဟဲ့တာတေးထဆန်းငါအမိတ်ဟောကဝေကြီးကကျုပ်ကိုအမိတ်စမေးကြီးပြုတ်ကျုပ်ကလည်းအိတ်မွေချခံထားတဲ့လူလိုဒီတရိုင်နဲ့ထလိုက်ရတာပေါ့ဗျာငါ့ကိုကြည်စမ်းတာတေးစနေသားတာတေးအခုချိန်ရစားပြီးမင်းကိုငါပိုက်ပြီငါခိုင်းတာလောက်ရမယ်ဘယ်နဲ့တော့လုံမယ်မလားကျုပ်ကမျိုးလုံးကြီးစင့်ပြီးခေါင်းကိုခက်ပြင်းပြင်းညှိမ့်ပြလိုက်တယ်။ကောင်းပြီတာတင်းငါနောက်လိုက်ခဲတော့အခုလိုက်ခဲတော့ပြောပြောဆူဆူနဲ့ကဝေကြီးကကရင်တင်တိုင်းနီကြီးနဲ့ရှေ့ကနေထွက်သွားတယ်ဗျ။ကျုပ်ကဒင်းတရံလှုပ်ပြီးနောက်ကနေလိုက်ခဲရပါဘောဗျာ။ကဝေကတောင်ဝုန်းတန်းကျုပ်လည်းနောက်ကလိုက်တက်ရပါဘောဗျာ။ကဝေကရှိုတဲ့အုပ်စင်ကျုပ်ကလည်းလိုက်ပြီးစင်းခဲရပါဘော။တော်တော်ကြီးကိုဝေးတာပြုတ်နိုင်ပြန်နှစ်ချက်လောက်ရှိပြီထင်တယ်ဗျအဲ့တော့မှကဝေကြီးရဲ့တဲကိုရောက်တာဗျမောင်ပွင့်ပြောတဲ့အတိုင်းပါပဲဗျမိဖို့ရောအိုးတွေခွက်တွေရော
ยินสู้หลอมเนี่ยจောက်ต้งนี่บ่มาอเส้นติ่นหาเลยเปียงวยพลาเนี่ยชวยละกั่นอยู่ตัดหาได้ดาวเลยตุ้ยหาเลยเปียงตาดีดีมาไทลาลาแกกวยยี้อ่ะจုတ်กูขอเลยเปียงจုတ်ก็เลยบ่มาไม่ติหลุนเนี่ยตุ้ยไข้เนี่ยต่ายเลิกหย่าบ่เปียงตุ้ยก็จုတ်กูติ่บเป็นติ่บเอามาถ่ายไห้เนี่ยเปียงจုတ်เลยม้อนี่รอเหยิมมีถ่ายเนี่ยบ่เปียงเมษิเดียวตะฉ่ำมาอเล่มาไปไม่ติมตาจี้เนี่ยบ่เปียงกวยยี้อ่ะตุ้ยเตเร่โหวนตั
အိုးတွေကိုစမ်းချောင်းပိုက်ယူသွားပြီးစေးတယ်ဗျပြီးတော့မီးဖို့ယူမီးမွေးတယ်စမ်းချောင်းကရေတွေတဲပြီးအိုးတွေကိုထဲ့တယ်ဗျမီးဖို့ပေါ်မှာရေနွေးအိုးကြီးတဲ့ထားတာပေါ့ဗျာကျုပ်ဖြင့်အသေးရလိုက်တာကျုပ်ကိုပြုတ်မဲ့ရေနွေးအိုးကြီးမလားရေနွေးအိုးကြီးလက်တဲပြီးတော့ကဝေကြီးကတဲရဲ့နောက်ဘက်ကထင်းချောင်းနေတဲလာတယ်ဗျထင်းနေတော့တော့တဲနေတုံးမှာထင်းနေတော့တော့တဲနေတုံးမှာပဲနေလဲတော်တော်ဆောင်းလာပြီပေါ့ဗျာကဝေကြီးနောက်တစ်ခါထင်းချောင်းနေသွားတဲတဲ့အချိန်မှာကျုပ်ဘေးဘီကိုကြည့်လိုက်တော့မလမကန်ညှားစိတ်ပင်နောက်ကနေဆရာနုံဖားလက်လက်ကနေထွက်ပြပြီးတော့ပြန်ဝင်သွားတယ်ဗျဟာဆရာကြီးတို့ရောက်နေပြီပဲကျုပ်ဖြင့်အားတက်သွားလိုက်တာဗျာမပြောပါနဲ့တော့ကဝေကြီးကထင်းချောင်းနေတော်တော်များများတဲသွားပြီးတော့ထင်းနေစနစ်တကျစီပြီးမိဘကြီးလှုပ်နေတာဗျကျုပ်ဖြင့်တော်တော်လန့်လာတာဗျာနေဝင်သွားပြီဗျို့ကဝေကြီးကလည်းပြင်စင်နိုင်အလုံးပြီးသွားတဲ့ပုံပဲဗျငွေဖလားတင်တာရဲ့ကြောက်တုံးကြီးနားမှာထိုင်ပြီးနားနေသူကောင်းကြီးရောက်ကောင်းဝင်ယူမော့ပြီးကြည်နေရဲ့ဗျတော်တော်လေးကြတော့တော်တခုလို့မှောင်လာပြီဗျကဝေကြီးကလည်းထိုင်နေနေမှာဘုံနဲ့ထပြီးရက်တယ်ဘေးပတ်လေးမှာတော်တော်လေးမှောင်လာပြီဗျရေနွေးအချိုထားတဲ့မီးဘူကအလင်းရောင်ကြောင့်နင်းနေတာပေါ့ဗျာတာတေးစနေသားတာတေးထတော့အခုထတော့ကျုပ်ကအိတ်ချင်မူတူဖြစ်နေတဲ့ပုံစံနဲ့ထရက်လိုက်တယ်ဗျဒီတော့မှကဝေကြီးကကျုပ်ခါမှထိုးထားတဲ့ဓမ္မတူတွေ့သွားပြီတာတေးငါ့ကိုဓာပေးစမ်းဓာပေးစမ်းလို့လက်ဝါးကြီးဖြန့်ပြီးတောင်းတယ်ကျုပ်ကလည်းခါးကြဓာကိုထုတ်ပြီးပေးလိုက်တယ်တာတေးလာတော့လာတော့ဆိုပြီးကျုပ်လက်မောင်းဆွဲညစ်ပြီးဆွဲခေါ်တယ်ငွေဖလားတင်ထားတဲ့ကြောက်တုံးကြီးကိုမှုပြီးရက်ခိုင်းတယ်ပြီးတော့ကျုပ်ကောင်းကိုဖိပြီးလှန်ချလိုက်တယ်ကျုပ်ကောင်းမော့ပြီးကျုပ်လက်ပင်ကလန်သွားတာပေါ့ဗျာငွေဖလားပေါ်မှာတင်ထားတဲ့ဓာတ်နဲ့ခီးလိုက်လို့ပန်းထွက်လာမဲ့သွေးတွေမြင်လို့တော့ကောင်းမှမထင်ပါဘူးကဝေကြီးကငွေဖလားကိုလက်တစ်ဖက်နဲ့ကင်ပြီးလက်တစ်ဖက်ကရွှေနဲ့လှုပ်ထားတဲ့ဓမြောင်ရဲ့အယိုးကိုခက်ကြစ်ကြစ်ဆုပ်ထားတယ်ဗျကျုပ်မသိမသာကြည့်လိုက်တော့ဓာတ်သွားအောင်မြည်ညောင်းသွေးထားတာဗျဒီဓာတ်နဲ့တော့ခီးလိုက်လို့အားတော်တိတ်ဆိတ်စရာမလိုဘူးဗျတိကနေနေမှာပဲကဝေကြီးကကျုပ်လှည့်ပင်တက်တက်မှာဓာတ်ကိုမြှောက်ထားပြီးမန္တန်တွေကိုအတန်ချေချေနဲ့ရွတ်နေတာဗျကျုပ်ကတော့မကြည့်တော့ဘူးဗျကောင်းငင်ကိုပဲမော့ကြည့်နေတယ်။ကျုပ်လဲဒီခွင်ကြီးကိုဘယ်မှာလက်လွတ်ခံမလို့ဗျာ။ကြောက်တုံးကြီးပေါ်မှာမှီပြီးပတ်လက်လန်တဲ့နေရာကနေကဝေကြီးရဲ့ရင်ညွန့်တက်တဲ့ကိုခေါင်းနဲ့ဆက်ကနေတိုက်ပစ်လိုက်တယ်။ဘုံနဲ့အတိုင်းနဲ့တူအင်ကနေမြည်အောင်ကဝေကြီးရဲ့ညီတော်တန်ကိုကြားလိုက်ရတယ်။ကျုပ်လဲစောစောကဆရာနွန်ဖားတို့လှစ်ကနေတွေ့လိုက်ရတယ်။မြားစိတ်ပင်ကြီးအောက်ကိုဒုံဆိုင်ပြီးပြေးတော့တာပေါ့ဗျာ။ကျုပ်ပြေးလာအောင်လဲတွေ့ရောဆရာကြီးနဲ့ဆရာနွန်ဖားတို့ကလွဲတီကိုစီလွင်ပြေးထွက်လာကြတယ်။တစ်ပင်နောက်မှာသွားနေတတ်တယ်။ဆရာနုံဖားကကျုပ်ကိုလှမ်းပြောရင်ကဝေကြီးစီသွားတယ်ဟာဟာဟာလက်စတော့ဒီလိုကိုလာစမ်းပါလာခဲ့ကြစမ်းပါဒီကနေ့ငါအစီရင်မအောင်မြင်နှောက်ချက်တဲ့ကောင်လေးငါပါလဲဆိုတာသိရမှာပေါ့ကဝေကြီးကရှေ့ကိုတိုးလာတယ်ဗျမျက်လုံးနီနီကြီးတွေကလည်းအယောင်ထွက်နေတာဗျကျုပ်မြားစိတ်ပင်နောက်ကိုရောက်တော့စောကြီးအေးနဲ့မောင်းအောင်ပွင့်ကိုတွေ့လိုက်ရတယ်သူတို့နှစ်ယောက်ကလည်းကဝေကြီးကိုကြောက်ကြောက်လန့်လန့်နဲ့ကြည့်နေတာဗျအယောင်နဲ့တလက်လက်တောက်နေတဲ့မျက်လုံးကြီးနဲ့ဆရာကြီးကိုစိုက်ကြည့်နေတယ်။ဆရာကြီးကရှေ့ကိုတလန်းချင်းတိုးလိုက်ပြီ။ဆရာနွန်ဖားကတော့လက်ထဲမှာတခုခုအသင့်ကင်ထားတယ်။ဆရာကြီးကရှေ့ကိုတလန်းတိုးလိုက်ပြီးဆရာနွန်ဖားကိုကာထားတယ်။ဆရာနွန်ဖားကတော့လက်ထဲမှာတခုခုအသင့်ဆုပ်ကင်ထားလို့ပဲဗျ။အဲ့ဒီတုန်းကပဲကဝေကြီးကသူ့လက်ကိုအပေါ်မြောက်ပြီးဖွေးလိုက်တယ်ဗျ။ဟာကျုပ်ဖြင့်လန့်အောင်អော်မိတယ်ဗျ။ဝင်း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 နဲ့အယောင်နဲ့ဖြာထွက်ပြီးဆရာကြီးတို့အစီပြေးလာတာဗျ။ဆရာကြီးကသူ့လက်ဖွားနှစ်ခုကာလိုက်တယ်။နှစ်စီးလက်လိုလက်နေတဲ့အလင်းနဲ့တုံနေရက်သွားတယ်ဗျ။ဆရာကြီးကသူ့လက်ဖွားနှစ်ဖက်ကိုဆက်ကနေရှေ့ကိုတွန်းလို့ထုတ်လိုက်တော့အလင်းနဲ့ကဝုန်းဆိုတဲ့အတန်ကြီးမြည်ပြီးမိโกလုံးကြီးဖြစ်သွားပြီးပျောက်သွားတယ်ဗျ။ဟာကဝေကြီးကလက်သီးဆုပ်ပြီးပါဇက်နားမှာတိတ်ထားတယ်ဗျ။မန္တန်ရွတ်တာထင်းနေပြုတ်။ဟောပြစ်တော်မယ်ပြုတ်။နုံဖအင်းပေးစမ်းဆရာကြီးကလက်ဖြန့်လိုက်တော့ဆရာနုံဖဆရာကြီးလက်ထဲကိုအင်းတစ်ချက်ထည့်ပေးလိုက်တယ်ဗျ။ဟောပြစ်ပြီဗျကဝေကြီးကပြစ်ထွက်လိုက်ပြီလက်ဖက်ရည်ပကံလောက်ရှိတဲ့အလင်းလုံးကြီးပြေးထွက်လာပြီဗျဟာကျတော့ဆရာကြီးကပြစ်ပြီအင်းနဲ့ပြစ်ပြီဗျ
ဆရာကြီးရဲ့အင်းနဲ့အလင်းလုံးကြီးတက်တဲ့ TV အတန်မြည်သွားတာပြုတ်မိကိုတွေကဝုန်းနဲ့တက်သွားတာဗျဟာကဝေးကြီးဖင်နိုင်ရဲ့လဲသွားပြီပြုတ်ဟာဆရာကြီးကသူ့လူတွေထဲကဖြူဖြူတစ်ခုကိုဆွဲထုတ်လိုက်ပြီပြုတ်ဟာပိုက်ကွန်လိုပဲဗျကဝေးကြီးကလဲကြိုင်နေရပြန်ထားဖို့စူးစမ်းနေတယ်ဗျဆရာကြီးကပိုက်ကွန်တေတေချာချာကင်ပြီးတငါတွေကွန်ပြက်လိုပြစ်လိုက်ပြီပြုတ်ဟာဟုတ်တယ်ဗျပိုက်ကွန်ကြီးဗျလေထဲမှာဝဲပြီးထွက်သွားလိုက်တာဗျဟောအုပ်သွားပြီအုပ်သွားပြီပြုတ်ကဝေးကြီးကိုအုပ်သွားပြီပြုတ်ဟောဟောကဝေးကြီးမြေပြင်ပေါ်မှာလူးလိမ့်နေရပြုတ်ဆရာကြီးကပါဇက်ကမန်တန်နေအဆက်မပြတ်ရွတ်နေတာဗျကဝေးကြီးကလည်းပိုက်ကွန်အောင်မှာလှိမ့်နေတာပြုတ်အမလေးဗျပူလာကြီးရဗျလွတ်ပေးပါဗျလို့အသက်နဲ့ကြီးနဲ့អော်လိုက်တာဗျတော်ကြီးတစ်ခုလုံးတော့ဟိမ့်သွားတယ်ဗျမန်းအောင်ပွင့်ဆိုတော့ကြောက်ပြီးတဆက်ဆက်တုံနေတာပြုတ်ညွန်ဖကဝေးတက်ဖြတ်အင်းတော်ကြီးပေးစမ်းဆရာကြီးကလဝိုင်းဖြတ်ပြီးပြောလိုက်တယ်ဆရာညွန်ဖကလည်းအင်းတစ်ချက်ကိုယူပြီးဆရာကြီးလက်ထဲကိုထည့်ပေးလိုက်တယ်ဆရာကြီးကအင်းကိုပါဇန်နာကပ်ပြီးမန်တန်ရွတ်တယ်။ပြီးတော့လိမ့်နေတဲ့ကဝေကြီးကိုအင်းနဲ့ပြစ်လိုက်တယ်။မိโกတွေမှောင်သွားတယ်ဗျာ။မိโกလုံးကြီးကတအားကျုံအော်လိုက်တဲ့ကဝေကြီးရဲ့အတန်တတော်လုံးကိုဟိမ့်သွားပဲဗျာ။မိโกတွေပြဲလင့်တော့ကဝေကြီးကငြိမ်သွားတယ်ဗျာ။လှုပ်ကုန်မလှုပ်တော့။ဆရာကြီးကအချိန်ကိုခဏစောင့်ကြည့်ပြီးသူ့ရဲ့ပိုက်ကွန်ဆွဲယူလိုက်တယ်။မှတ်ထားအောင်ကနွန်ဖ။ဒါကိုကဝေကွန်ရက်လို့ခေါ်တယ်။ဒီကွန်ရက်အောက်ရောက်လို့ဘဲကဝေးမှမခံနိုင်ဘူးကွာဆရာကြီးကသူ့ရဲ့ကဝေးကွန်ရက်ကိုလွယ်ကြီးတဲ့ပြန်ထည့်လိုက်တယ်ဟာကဝေးကြီးရဲ့အလောင်းကောင်ကြီးကအလိုလိုမီးထတောက်တာမျိုးအိုးတော်တော်ပူတာပဲဗျာဆရာကြီးနဲ့ဆရာနွန်ဖတော့နောက်ကိုပြန်ဆုတ်လာကြရတယ်မျိုးဘလို့ဖြစ်လို့ဒီလောက်ပူတာပါလဲလို့ကြုတ်တွေးနေတုံးမှာပဲအဲ့ဒါငရဲမီးတောက်လို့ခေါ်တယ်ကွာအာကုတို့အလွန်ကြီးမားတဲ့ကဝေးကြီးသေးတဲ့အခါထပြီးတောက်တတ်တယ်ကွာဒါကြောင့်တအားပူတာပေါ့ငယ်မိတော်ကြီးငြိမ့်တော်တော့ကဝေးကြီးပျောက်သွားပြီပြုတ်ပြာတော်မကြံခဲ့ဘူးဗျာကဲကဲအဲ့ဒီတဲကိုမီးရှို့လိုက်ကွာလို့ဆရာကြီးကပြောတော့စောရီကြီးနဲ့မောင်ပွင့်ကထွက်လာပြီရွေနှွေးကြိုထားတဲ့မီးဘိုတွေကထင်းစားတွေဆွဲပြီးတဲပေါ်ကိုပစ်တင်လိုက်တယ်ခဏနေတော့ကဝေးကြီးရဲ့တဲကလေးကမီးလုံသွားတာပေါ့ဗျာအိုးတွေခွက်တွေရောငွေဖလားရောဓာတ်ပါမီးတဲကိုပစ်ထည့်လိုက်တယ်ဗျလူသားစားကဝေးကြီးရောစက်သိမ်းသွားပြီပေါ့ဗျာတာတီတို့ကလည်းညာရင်းညင်းမဲ့ကြောက်ထက်ကနေလှဲကျိုးကိုပြန်ခဲ့ကြတယ်နောက်တနေ့မှာပဲရန်ကုန်ပြန်လာခဲ့ကြပါဗျာ